ကာကွယ်ခြင်းထက်ကုသခြင်းကပိုပြီးထ ිය ောက်တဲ့အတွက်ပြည်သူတွေအနေနဲ့ COVID-19 ရောဂါကိုမပေါ့ဆဘဲဆက်ပြီးသတိထားကြဖို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့စည်းကမ်းချက်တွေကိုလိုက်နာကြဖို့နှကောင်းစည်းတက်ဆင်ဖို့နဲ့ခက်ခွာခွာနေထိုင်ကြဖို့နိုင်ငံတော်အတိုင်းင်္ဂပုတ်ကိုဒေါက်ဆန်းဆွကြည်ကထပ်မံတိုက်တွန်းလိုက်ပါတယ် ठीक है COVID-19 ကူးစက်ဖြစ်ပွားမှုအခြေအနေတွေအပေါ်နိုင်ငံတော်အတိုင်းအတာပုတ်ကိုတော်အောင်ဆန်းစစ်နေပြည်သူ့ကျန်းမာရေးဦးစီးဌာနကရောဂါနိုင်နိုင်ရေဒုညွန်ချုပ်ဒေါက်တာတန်နာလွင်ရန်ကုန်ပြည်သူ့ဆေးရုံအကြီးဒေါက်တာမြင့်မြင့်အေး ပအမ်းပြည်သူစေယုံကဆေးပညာကအထူးဆရာဝန်ကြီးဒေါက်တာချိုချိုထူးဆန်းတို့ရဲ့ဆွေးနွေးစကားဝိုင်းမှာတိုက်တွန်းနေတာပါအခုနောက်ပိုင်းပြည်တွင်ကုသမှုမျိုးမတွေ့ရပဲပြည်ပပြန်ွေစီကနေပဲယောဂကုသမှုတွေရှိနေပြီးတချို့လူနာတွေမှာယောဂလက္ခဏာမပြတဲ့အတွက်သတိထားကြဖို့လိုတယ်လို့ပြောကြားခဲ့ပါတယ် covid-19 ယောဂကုသရာမှာလੂနာယောကျမ်းမာရေးဝန်ထမ်းတွေမိသားစုနဲ့နိုင်ငံတော်ကပါရုံးကန်ရတဲ့အတွက်ယောဂမပြန့်ပွားအောင်မကူးစက်အောင်သတိထားပြီးစည်းကမ်းတွေကိုလိုက်နာကြဖို့တတိပေးခဲ့ပါတယ်။ကမ္ဘာတဝန်းယောဂဖြစ်ပွားချိန်မှာမြန်မာနိုင်ငံအနေနဲ့ covid-19 ယောဂကိုမဖြစ်ပွားခင်ထိန်းချုပ်နိုင်ဖို့ ကျမယေဝန်ကြီးဌာနကလည်းကြိုးတင်းပြင်းစင်နိုင်ခဲ့ပြီးစောစီးစွာစီကန်းချက်တွေထုတ်ပြန်ခဲ့သလိုပြည်သူတွေကလည်းလိုက်နာခဲ့ကြတဲ့အတွက်အခုချိန်အထိမြန်မာနိုင်ငံအအနေနဲ့ထိမ့်ချုပ်နိုင်တဲ့အနေအထားကိုရောက်ခဲ့တာလို့ဆိုပါရစေ။အခုချိန်မှာအများပြည်သူတွေအပြင်ကိုသွားလာရမှာနှက်ခောင်းစည်းမတက်တာခက်ခွာခွာမနေတော့တဲ့အတွက်ပြည်သူတွေမပေါ့ဆကြဖို့နိုင်ငံတော်အတိုင်းအမြန်ပုတ်ကူအပါအဝင်ပြည်သူကျမယေဦးစီးဌာနနဲ့ရှားဝန်ကြီးတွေကဒီစကားဝိုင်းမှာတိုက်တွန်းခဲ့ကြပါတယ်ရှင်။